Chain diamond,
బగుగు అమ్యాగా మచ్చమాలా చెమాలా పాలో నేలులే కుదోలో నేలు యారానే కుదోగో మలౌయా మాలా లౌయా మాలా ఆకుదోలోడే బగుగు అమ్యాగా చెబామాలా మచ్చే బుయారానే మలు మడాయా మాలా లుడాయా మాలా లుడాయామే అమ్యా చే ఆ తుమ్యా దోచే लुदाने बगो कुदो गाम लुदे बगो दे सिगो तुरो गाम ने गा छंगा दे यो बदु रे गा छंगा बादले तुरो गाम ने गा छंगा दे आकु दो लुदे बगो गो तुरो गाम ने गा छंगा बा मला ते आकु लो म्यो दे आ बे जी किन बा रे बगो रे गो ले बे अम्या गा म छे माला छे माला तुरो गाम ने गा म छंगा माला छंगा माला ကောင်းနေစိတ်နဲ့နေလို့ပြောပါစိတ်နဲ့နေလို့ကောင်းနေစိတ်နဲ့နေလို့ရတာနဲ့အမြတ်ချေကသူ့ကြံ့တို့ချေကောင်းတဲ့ရင်တွေ့ဥပမာအနာရဘင်းတဲ့ဟဲတို့ဝိဒါကကြောင့်အမကြီးတို့ကုတော်လောက်လိုက်တဲ့အတွက်ဝိဒါကကြောင့်အမကြီးမကောင်းတဲ့သတင်းထွက်တာလားကောင်းတဲ့သတင်းထွက်တာလားကောင်းတဲ့သတင်းထွက်တယ်အနာရဘင်းတဲ့ဟဲကြီးလည်းပဲ မကောင်းတဲ့သတင်းထွက်မှာလားကောင်းတဲ့သတင်းထွက်မှာလားကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ကမကောင်းတဲ့သတင်းထွက်ပါမလားထွက်ဘူးအရာဒါနဲ့အမညာချေအတူမြတ်တို့ချင်းကောင်းတဲ့သတင်းကိုပွဲလေဝင်ရဲ့ကဲကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်ဒီသီလမပြတ်စီးတဲ့ပုဂ္ဂိုလ်ဒီလူအများရဲ့အလေကိုဝင်ရဲ့တယ်ပြောပဲအလေကိုဝင်ရဲ့တယ်လေ အာကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်ကပရိသတ်အလေကိုဝင်ရဲပါမလားဝင်ရဲပါဘုရားမဝင်ရဲဘူးကုသိုလ်လုပ်ထားတဲ့ပုဂ္ဂိုလ်ကပရိသတ်အလေကိုဝင်ရဲတယ်။ဘာဖြစ်လို့လဲဆိုလို့ရှိရင်သူကကုသိုလ်လုပ်ထားတာကိုဘာမှကြောက်စရာမရှိဘူး။ပွဲလေဝင်ရဲခန္ဓာဆဲတော့ရောက်မြင်နှက်ခံကဲတည်တဲ့ခါမှာကုသိုလ်လုပ်တဲ့ပုဂ္ဂိုလ်ဒီတခြားကိုရောက်လာတပ်ပြီးကိုရောက်ပါလား ဘီကိုရောက်မယ်အရာဒါနဲ့ဒီနေရာမှာဒါတကားတစ်ခုကြည့်ရအောင်တောဒီရပုံနာပြောပါပုံနာပါလေတောဒီရပုံနာဖို့ဖို့တွေဘွားဘွားတွေကြားဘူးတယ်မလားကြားဘူးတယ်အရာဒါနဲ့တောဒီရပုံနာဒီအတိတ်ကကုသိုလ်လုပ်ခဲ့လို့ပြည့်စုံပါမှာချမ်းသာတယ်ဒါပေမဲ့တောဒီရပုံနာဒီအဟံကိုစားတဲ့ပုဂ္ဂိုလ်ဖြစ်တဲ့အတွက်ဒါနဲ့မလူမတမ်းပဲနဲ့တေသွားလို့ ပြည့်စည်ဥစ္စာကိုဆွဲလို့တေသွားတဲ့အတွက်ခွေးဖြစ်သွားတယ်ပြောပါဖြစ်သွားတယ်ခွေးဖြစ်သွားတယ်အရာဒါနဲ့ကုသိုလ်မလုပ်ရမှာလားလုပ်ရမှာလားအဲနောက်တစ်ယောက်ကြည့်ရအောင်လာသာနာသမီးပြောပါနာသမီးပါလေလာသာနာသမီးကနာသမီးမဖြစ်ရင်တခုတော့ဘဝမှာဆင်းရဲတယ်ဆင်းရဲတယ်ဒါပေမဲ့အဲ့ဒီလာသာနာသမီးဒီ ယောက်ကလည်းသိုးတယ်သဘင်ကလည်းကောက်တယ်အသားကလည်းမဲတယ်အဲ့ဒီလိုဆိုတော့သူ့ကိုယ်သူသူပြန်စင်းစားတယ်ဩငါတိတ်ကအလောက်တောင်များအာကုတို့တွေများခဲ့ပါလေဆိုပြီးတော့တွေးပြီးတော့သူ့ပါရလာတဲ့ပေါက်ပေါက်ဆုပ်ကလေးကိုပေါက်ပေါက်ဖောက်ပြီးတော့ရဟန်းတစ်ပါးကိုလှူလိုက်တာကျော်ပါဖောက်ပြီးတော့ဘသူ့ကိုလှူလိုက်တာလဲ ပေါ့ပေါ့ဆုပ်ကလေးပါဆိုမှအများကြီးလားနည်းနည်းလေးလားနည်းနည်းလေးအဲ့ဒီလိုမျိုးပေါ့ပေါ့ကလေးဖောက်ပြီးတော့လှူရမ်းလိုက်တာတည်တဲ့အခါမှာနတ်ပြည်မှာနတ်သမီးသွားဖြစ်တယ်ပြောပါသွားဖြစ်ပါတယ်လဲနတ်သမီးသွားဖြစ်တော့ဘာလို့တော့များချောတယ်လဲဆိုလို့ရှိရင်ဟိုနာသားကလည်းတွေ့ရင်ငါယူမယ်ဒီနာသားကလည်းတွေ့ရင်ငါယူမယ်သူယူမယ်ငါယူမယ်နဲ့ နောက်ပိုင်းမှာနမင်းကြီးလေးပါးထံကိုပို့လိုက်တယ်ပြောဘဲကိုပို့လိုက်တယ်နမင်းကြီးလေးပါးကလည်းသူယူမဲ့ငါယူမဲ့နဲ့နောက်ပိုင်းမှာသူတို့ကိုအုပ်ချုပ်တဲ့သံဃာမင်းထံကိုပို့လိုက်တယ်ပြောဘဲကိုပို့လိုက်ပါတယ်သံဃာမင်းထံကိုပို့လိုက်တော့သံဃာမင်းကအဲ့ဒီနတ်သမီးရဲ့အလှကိုမြင်တာနဲ့ငါယူဝတ်လောက်တတိလွတ်သွားတယ်ပြောပါဖြစ်သွားတယ်လဲ नन्हे लूरा तलाउ लाइन फोरू फोरू ऊ रो ढो ढो
ခန္ဓာစီစဉ်လေးရာလူရန်မွေရာများစက္ကန့်လူရန်ချင်းစီစဉ်ဖြစ်ပါတယ်ဗျာ
Hello? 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 ကိုရင်လေးကိုတဟာဒီကကိုထိလက်ရောက်ဆက်ကလှူဒန်းမှုအခြေအနေမပေးနိုင်တာကိုကျွန်တော်တို့တရားပွဲဖြစ်မြောက်ရေးအကျိုးတော်ဆောင်များရဲ့ကိုစားအနုအညွတ်တောင်းပန်အပ်ပါတယ်ခင်ဗျာအားလုံးလည်းနားလည်ပေးလိမ့်မယ်လို့ယုံကြည်မျှော်လင့်ပါတယ်ကျွန်တော်ပြီးတဲ့ခါကျရင်ကိုရင်လေးကိုအားလုံးမြင်တွေ့လို့ရနိုင်လောက်တဲ့အစီအစဉ်ကျွန်တော်တို့ပြုလုပ်ပေးမှာဖြစ်ပါတယ်အားလုံးကျင့်တတ်အောင်ပေါ့နော်ကျွန်
Okay, come here. Then I'll do a joke on Lumi Mia, come here. Now, Guna, second, do that happy day. Then I'll think, I'm here. Now, the Mabuza, and Lumi Mia go, then I'll like them be your Susie, Daisy, people, Lisa, and Midaya come out. A joke on Lumi Bano come here. Then I'll think, come here, come here. Then I'll Guna, yeah, now, pay them, yeah, second, do that happy day. Then I'm here, and Lumi, you see me, I go, then I'll send you the little Jujuina dollar go. เออเส้นเปียตะโลบ่ไล่แล่นพี่တော့ซูซี้ตั้งซี้ไปจ้าบ่เลซ่าสว่าဖြင့်ปั่นจ้าอะบาเดอ้าลงไว้วงพี่တော့ปูปองซ่องแยกไปจ้าหิงจนเราเฉิงโจด้วยมาปี้ๆซี้ตัวมาဖြစ်ပါတယ်จนเราเตียน่ะไปตะเหมียอะนี่เนี่ยแล้วเวน้าแลไปจ้าบ่เลซ่าสว่าဖြင့်เมตตาแยกขันปั่นจ้าอะบาเดครับเนี่ยแกอ้าลงมาเสียปู่กูเหมียถ่ายไปบ่ครับเนี่ยเสียปู่กูเหมียถ่ายไปบ่ครับเนี่ยโกยเล่ก็ตะมาตาละอาชีพตัวเนี่ยครับ กุฎอกามุสุสุโรอาเยซะตองฉอะเมียเปวยไปบาเยชีรอซุงอุคขะยุยตองมันชอกทาอับบาดิพะยาเฮยอาลองเยซะยาจังเมเฮลาซุยาอาชันเพยาตะเพดอดุดีตานตราเวออกาชีอะลีมาเลเมียงกวาความเหมี่ยวบายาเจชิน ရှင်ဘုရားဤကောင်းမှုကြောင့်ဘေးဟူသမျှယဟူသမျှသင်ရှင်ပါ၍ရှင်ပါ၍ချမ်းသာဟူသမျှရရှိရပါလိုဤရှင်ဘုရားဤကောင်းမှုဤအဘောပါကားကိုမိဘဘောဘွားသယာဓမ္မအစ
ခန္ဓာစီစဉ်6ရာထိုင်းနိုင်ငံစမှုပကံခရိုင်ဗန်ဖီမြို့နယ်ဆွဲထနာစင်တလက်သမဘုံဇေကွင်းအတွင်ထိုင်းနိုင်ငံရောက်တိုင်းသားညီကိုမောင်တို့မများနှင့်ဗန်ဖီမိသားစုသာသနာကျောတော်သာလူငယ်များပြိုက်တာတင်တို့မှာစူပေါင်းစီရင်ကျင်းပအတော်ဆန္ဒကြေးများစူပေါင်းတင်ငန်းဆက်ကံလူတိုင်းဘဝနှင့်နေအထူးတစ္ဆာဓမ္မဘုရားသခင်ခန္ဓာကြီးအားဗုဒ္ဓသာသနာစေတံတိတ်တရု ကြားလာကြကုန်တော့တရားချစ်ခင်ဓမ္မမိတ်ဆွေတို့ရောစင်တို့ရောကောင်းပေါင်းတို့ခင်ဗျာကျွန်တော်တို့ကိုရင်လေးဥဒ္ဓမသာရအရှင်သူမြတ်ပြန်မကြွခင်မှာကျွန်တော်တို့ပရိသတ်ကျွန်တော်တို့ဟုတ်ကဲ့ပရိသတ်နဲ့ကျွန်တော်တို့နည်းနည်းနီးနီးတွေးခွင့်ရအောင်ကျွန်တော်တို့စီစဉ်ထားတာရှိပါတယ်ကျွန်တော်တို့အားလုံးပဲငုတ်ထုတ်ထိုင်ထားပေးပါခင်ဗျာငုတ်ထုတ်ထိုင်ပေးပါခင်ဗျာကိုရင်လေးပြန်ကြွပြီးတဲ့
ကျွန်တော်တို့ကန်ဆမ်းမဲ့ဖောက်မဲ့အစီအစဉ်တွေဆက်လက်ပြုလုပ်မှာဖြစ်ပါတယ်အားလုံးကျွန်တော်တို့စိတ်ကြည်နှူးချမ်းမြေစွာဖူးတွဲနိုင်ရန်အတွက်အားလုံးကိုစီကိုစီစီကံလေးရှိစွာနဲ့အားလုံးမတက်မရဖဲနဲ့ငါတို့လေးထားအိမ်ပြီးတော့အားလုံးကြီးခွင့်ရအောင်ကျွန်တော်တို့ဆောင်ရွက်ပေးစေချင်ပါတယ်အားလုံးကြီးခွင့်ရမှာဖြစ်ပါတယ်ကျွန်တော်အားလုံး ဟဲ့ကျွန်တော်တို့အားလုံးပဲတစ်ဖက်စီလာပါဖြစ်ပါနော်တစ်ဖက်စီလာပါဖြစ်ပါတယ်အားလုံးပဲထိုင်ရပါနော်ဒီညာဘက်ကိုလည်းလာပါဖြစ်ပါနော်ညာဘက်ကိုလည်းလာပြီးပါဖြစ်ပါတယ်ကိုရင်လေးကိုပြန်လဲပေးဆောင်မယ်အဖွဲအစင်းသိပြုလုပ်ထားပေးပါခင်ဗျာလမ်းချက်ပြေးလိုက်ပါဦးနော်ဆရာလေးကိုရင်လေးပြန်ကြောက်မဲ့အတွက်လမ်းလေးပြန်ချက်ပြေးပါဦးနော် ကျွန်တော်တို့ကိုရင်လေးကိုကိုရင်လေးတရင်တုံးတဲ့နေရာလို့ပြန်လဲပြီးတော့ပို့ဆောင်မယ်ကျွန်တော်တို့အကျိုးတော်တောင်းဖွင့်ပါခင်ဗျာအစင်းသိပြုလုပ်ထားပေးဖို့လေးစားစွာပန်ကြရပါတယ်ကျွန်တော်အလဲကောင်းရှောက်လန်းကိုကျွန်တော်အကျိုးတော်တောင်းလူငယ်များကနေပြီးတော့ဟိုဘက်ဒီဘက်တော့လက်ကလေးတွေချိတ်ပြီးတော့လက်ကလေးတွေတားပြီးတော့ကျွန်တော်တို့ဟုတ်ကားစီစဉ်ထားပြီလားခင်ဗျာကားစီစဉ်ထားပြီလားခင်ဗျာဟုတ
Okay, come here. Kalau me, kudo tera say abiane, kubang pawai, kudo piu bija boleh dah dapat jangan apa ni. Jadi, kau ini dia jual dia kamera. Tiga sahaja berada di ni. Ini dah boh sudah uzan ni tu. Alu ni ni apa? Nau saja baru come here.